Good morning မြန်မာအစီအစဉ်ကိုကြည့်ရှုနေကြတဲ့အားသာဝနာရှင်ပရိသတ်များအားလုံးပဲမင်္ဂလာနံနက်ခင်ပါရှင်ပရိသတ်များဒီနေ့မှာလည်းအရင်နေ့ရလိုတင်ဆက်နေကြအတိုင်းပဲနောက်ဆုံးရနိုင်ငံတကာအားသာသတင်းကြော်များကိုတင်ဆက်ပြီးသွားမှာဖြစ်ပါတယ်။ဒါကြောင့်ပထမဦးဆုံးသတင်းတစ်ပုဒ်အနေနဲ့ပရိသတ်များကိုတင်ဆက်ပေးချင်တာကတော့ Guardiola ရဲ့ဦးဆောင်မှုနဲ့အတူစောင့်ကြည့်ရမယ့် Man City အသင်းရဲ့ Champion မျှော်လင့်ချက်ဆိုတဲ့သတင်းကြော်ရပဲဖြစ်ပါတယ်။ England Club အသင်းတွင်ဖြစ်တဲ့ Manchester City အသင်းကတော့လက်ရှိအချိန်မှာဆိုရင် Champion League ပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ခွင့်ရရှိမယ့်စစ်ပွဲကိုအောင်မြင်ခဲ့ရဖြစ်ပါတယ်။ Manchester City တင်းကတော့ပြီးခဲ့တဲ့အရာဒီဒါ Premier League ပြိုင်ပွဲမှာအဆင့်၄နေရာမှာသာရပ်တည်နိုင်ခဲ့တဲ့အတွက်ကြောင့်လာမယ့်နှစ် Champions League ဝင်ခွင့်အတွက်ကတော့ Playoff ပွဲစဉ်အဖြစ် Romania Club ဖြစ်တဲ့ Steaua Bucharest အသင်းနဲ့ရှင်ပြိုင်ကစားရမှာဖြစ်ပြီးတော့နှစ်ကြော့ပေါင်းဆိုရင်6-9ပြည့်နဲ့ Champions League ပြိုင်ပွဲရဲ့အုပ်စုအဆင့်ကိုတက်ရောက်ခွင့်ရရှိခဲ့ရဖြစ်ပါတယ်။Manchester City အသင်းကတော့အသင်းရဲ့သမိုင်းကြောင်းတစ်လျှောက်မှာ Champions League ပြိုင်ပွဲမှာအမြင့်ဆုံးအောင်မြင်မှုအဖြစ်ကတော့ဒီ semi final ဆင်းထီတာတက်ရောက်ထားနိုင်ခဲ့တဲ့အတွက်ကြောင့် Champions League ပြိုင်ပွဲမှာအဆင့်လာကောင်းတွေရှိခဲ့တဲ့ Guardiola အသင်းရဲ့နှီးပြတဲ့အဖြစ်ခံခဲ့ရလေဖြစ်ပါတယ်။ကွာဒီယိုလာကတော့နီးပြားပွားတခြားဥရောပရဲ့ဒီအသင်းကြီးတွေဖြစ်ကြရဲ့ဘာစီလိုနာအသင်းနဲ့ဘိုင်မြူနစ်အသင်းတို့ကိုကင်တွယ်ခဲ့တာဖြစ်ပြီးတော့ဘာစီလိုနာအသင်းဒီဘာစီလိုနာအသင်းနဲ့အတူပေါ့နော်ချန်ပီယံစုကိုနှစ်ကြိမ်ထိရရှိခဲ့ပြီးတော့နှစ်စဉ်နှစ်တိုင်းလဲချန်ပီယံလိဆီမီဖိုင်နယ်ဆင်းချီကိုတက်ရောက်နိုင်ခဲ့တာဖြစ်ပါတယ်။မန်စီးတီးသင်းကတော့အခုဒီနှစ်ရာသီအသင်းကိုပြောင်းလဲမှုတွေပြုလုပ်ခဲ့တာဖြစ်ပြီးတော့နီးပြဂွာဒီယိုလာခန့်အပ်ခြင်းနဲ့အတူအသင်းရဲ့လူစည်ရင်းဖြည့်ခြင်းမှုတွေအနေနဲ့လေဂျွန်စတုန်းရဲ့ပြီးတော့ဆန်နီပြီးတော့ဂါဘရီယယ်ဂျီဆပ်အစရှိဒီကစားသမားတွေလို့လူငယ်ကစားသမားတွေအပြင်ပေါ့နော်ဂန်ဒိုဂန်ရဲ့နိုလီတိုအစရှိဒီအတွေ့အကြုံရှိတဲ့ကစားသမားတွေကိုလည်းခေါ်ယူခဲ့တာဖြစ်ပါတယ်။မန်စီးတီးအသင်းအနေနဲ့ချန်ပီယံလိပြိုင်ပွဲတွေမှာရှုံးထွက်အဆင့်စီမီဖိုင်နယ်အဆင့်ထိတက်ရောက်နိုင်ခဲ့တာဖြစ်ပြီးတော့အဆိုပါအဆင့်တွေမှာဆိုရင်ပြိုင်ပွဲကနေထွက်ခွာခဲ့ရတဲ့အတွက်ကြောင့်ဂွာဒီယိုလာအနေနဲ့ဘာစီလိုနာဘိုင်ယန်မြူနစ်အသင်းတို့နဲ့အတူရရှိခဲ့တဲ့ချန်ပီယံလိဒါအတွေ့အကြုံကောင်းတွေနဲ့အတူမန်စီးတီးအသင်းကိုဆိုလို့ရှိရင်လည်းချန်ပီယံလိပြိုင်ပွဲမှာအောင်မြင်မှုရရှိအောင်စွမ်းဆောင်သွားနိုင်မလားဆိုတာလည်းစောင့်ကြည့်အောင်ပါဖြစ်ပါတယ်။ဒါတော့ပရိသတ်များတင်ဆက်ပေးခဲ့တာကတော့ဂွာဒီယိုလာရဲ့ဦးဆောင်မှုနဲ့အတူစောင့်ကြည့်ရမယ့်မန်စီးတီးအသင်းရဲ့ချန်ပီယံလိအလားအလာဆွဲတဲ့အကြောင်းအရာကိုတင်ဆက်ပေးသွားတာပါ။